Hello အားလုံးပဲမင်္ဂလာပါ MNGDC Community နဲ့ YouTube Channel မှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community နဲ့ Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမကြီးနဲ့ပြပြမဲ့တန်ခါးစာကတော့ Rotating Blaze Logo နဲ့တန်ခါးစာဖြစ်ပါတယ်ညီမစက်တွေ့လိုက်ပါမယ် File နဲ့မှာရှိတဲ့ New Cube ကဆိုရင်တော့ Control N ကိုနှိပ်ပြရပါတယ်ပြီးရင်မှာ Pin ကိုယူလိုက်ပါမယ် Service ယူလိုက်ပါမယ်ဒီမှာ Wide မှာတော့ Shift လိုက်ပါမယ်ဒီမှာ Height မှာလည်း Shift ပေးလိုက်ပါမယ် Sorry ဒီမှာ Wide မှာ Shift ထားပါမယ် Height မှာလည်း Shift ထားပါမယ်ပြီးရင်ဒီမှာ Inches ကိုယူပါမယ် Inches Resolution မှာတော့300ထားပါမယ်ဒီမှာ PC X ကိုယူပါမယ် Color Mode မှာ RGB Color ထားပါမယ်ဒီမှာ Background Colors မှာတော့ White ထည့်လိုက်ပါမယ်ပြီးမှာတော့ 8 bit ထားပါမယ်ပြီးရင် PC Space မှာဒီမှာ Square PC ထည့်လိုက်ပါမယ် Create ကိုနှိပ်ပါမယ်ပြီးရင်ဒီမှာ Gun လေးဖွင့်လိုက်ပါမယ် View မှာရှိတဲ့ New Gun မှာဒီမှာ Horizontal ရေးလိုက်ပါမယ် Horizontal Position မှာတော့50ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ်နောက်ထပ်တစ်ကြောင်းထည့်ယူပါမယ် View မှာရှိတဲ့ New Gun ဒီနားမှာ Particle ရေးလိုက်ပါမယ်ပြီးရင် Position မှာတော့50ရာခိုင်နှုန်းထည့်လိုက်ပါမယ် OK ကိုနှိပ်ပါမယ်ပြီး Elise 2ယူပါမယ် Elise 2 keyword ကဆိုရင်တော့ U ကိုနှိပ်ပြရပါတယ်ဒီမှာတော့ Paste ကိုရေးလိုက်ပါမယ်ပြီးရင်ဒီမှာ Click ညှပ်လိုက်ပါမယ်ဒီမှာ Wide မှာတော့ 4 inches ထည့်လိုက်ပါမယ်4 inches Height မှာလည်းဒီမှာ 4 inches ထည့်လိုက်ပါမယ်4 inchesပြီးရင် OK ကိုနှိပ်ပါမယ် Move 2ယူလိုက်ပါမယ်ဒီကွန်လေးကိုရွှေ့လိုက်ပါမယ် Sorry ဒီကွန်ရွှေ့လိုက်များဘူးဆိုရင်တော့ဒီမှာ Selection ပြလိုက်ပါမယ်ပြီးတော့မှရှိတဲ့ Control Internet Selection ပြလိုက်ပါမယ်ပြီးရင် Create a new layer နဲ့ layer တစ်ခုယူပါမယ် Self Focus Color မှာ Color ယူလိုက်ပါမယ်ဒီမှာ Color ကိုအနည်းအောင်ထည့်လိုက်ပါမယ် OK ကိုနှိပ်ပါမယ်ပြီးရင် Outer Backspin နဲ့ Color ထည့်လိုက်ပါမယ် Control D နဲ့ Selection ဖြတ်လိုက်ပါမယ် Move 2ယူပါမယ် Keyword ကဆိုရင်တော့ V ကိုနှိပ်ပြရပါတယ်ပြီးရင် Eraser နဲ့မှာထည့်လိုက်ပါမယ်ပြီးရင် Elise 2နှိပ်ပါမယ် Keyword ကဆိုရင် U ကိုနှိပ်ပြရပါတယ်ဒီမှာတော့ Paste ကိုယူလိုက်ပါမယ်ပြီးရင်ဒီနေ့မှာ Click နှိပ်ပါမယ်ဒီမှာ Wide မှာတော့ဒီမှာ 2 inches ထည့်လိုက်ပါမယ်2 inches Height မှာတော့ဒီမှာ 4 inches ထည့်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ် Create a new layer နဲ့ layer တစ်ခုယူပါမယ်ပြီးရင် Control Internet Section ပြလိုက်ပါမယ်ဒီမှာ Self Focus Color မှာ Color ယူလိုက်ပါမယ်ဒီမှာ Color ကိုအပြာယူလိုက်ပါမယ် OK ကိုနှိပ်ပါမယ်ပြီးရင် Outer Backspin နဲ့ Color ထည့်လိုက်ပါမယ်ဒီ Selection ကို Select မှာရှိတဲ့ ဒီ Select ဖြစ်လိုက်ပါမယ် Keyword ကဆိုရင်တော့ Control D ကိုနှိပ်ပြရပါတယ်ပြီးရင် Move 2ယူပါမယ် Keyword ကဆိုရင်တော့ V ကိုနှိပ်ပြရပါတယ်ပြီးရင် Mouse ကိုရွှေ့လိုက်ပါမယ်ပြီးရင် Element နဲ့နေရာချလိုက်ပါမယ်ဒီလိုမျိုး Lesson မှာထည့်လိုက်ပါမယ်ပြီးရင် Control J နဲ့ layer ပို့လိုက်ပါမယ် Control J ပြီးရင် Control T ကိုနှိပ်ပါမယ်ကိုကြည့်လိုက်ပါမယ်ဒီမှာဟိုတဲမှာ60 degree ထည့်လိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါ Keyword ကဆိုရင်တော့ Enter copy လုပ်ရပါတယ်ပြီးရင်ဒီ layer လေးကို Keyword မှာရှိတဲ့ Control လေးကိုဖြည်းဖြည်း Selection ပြလိုက်ပါမယ်ပြီးရင် layer 1 layer လေးမှာ Select ပြပါမယ်ဒီ layer 2 copy ဆိုတဲ့ layer လေးကိုဖြတ်လိုက်ပါမယ်ပြီးရင်ဒီနဲ့ဒီ layer 1 layer မှာ Select ပြတတ်ပါမယ်ဒီ Selection ဝင်တဲ့နေရာလေးကိုဖြတ်လိုက်ပါမယ်ဒီနဲ့ဖြတ်လိုက်ပါမယ်ဒီပြီးရင် Control D နဲ့ Selection ဖြတ်လိုက်ပါမယ်ဒီ layer 2 layer ကိုလည်း Keyword မှာရှိတဲ့ Control လေးကိုဖြည်းဖြည်း Selection ပြလိုက်ပါမယ်ပြီးရင် layer 1 layer မှာ Select ပြပါမယ်ဒီ layer လေးကိုဖြတ်လိုက်ပါမယ်ဒီ Selection ဝင်တဲ့နေရာလေးကို Keyword မှာရှိတဲ့ D နဲ့ဖြတ်လိုက်ပါမယ်ပြီးရင် Control D နဲ့ Selection ဖြတ်လိုက်ပါမယ်ဒါမှ Rectangular Marquee 2ယူပါမယ် Keyword ကဆိုရင်တော့ M ကိုနှိပ်ပြရပါတယ်ပြီးရင်ဒီမှာ Selection ပြလိုက်ပါမယ်အကြည့်ထားပါမယ် layer beer ကနဲ့ဖြစ်လိုက်ပါမယ် layer beer ကိုနှိပ်ပါမယ်ပြီးရင် layer 1 လေးမှာ Select ပြပါမယ်ဒီမှာလည်း Rectangular Marquee 2နဲ့ Selection ပြလိုက်ပါမယ်ပြီးရင်အကြည့်ထားပါမယ်အကြည့်ထား layer beer ကိုနှိပ်ပါမယ်ဒီလေးကို Select ပြပါမယ်ဒီမှာလည်း
irregular magnitude နဲ့ selection ပြလိုက်ပါမယ်ပြီးရင်ရိုက်ကြည့်ထားပါမယ် layer via cap ဖွင့်လိုက်ပါမယ်ဒါစဉ်းစားဒီမှာ layer တစ်ခုစီရတော့ပါပြီပြီးရင် layer 1 layer လေးကို select ပြပါမယ်ဒီမှာ move to ယူပါမယ်ပြီးရင် control T ကိုနှိပ်လိုက်ပါမယ် rotate လိုက်ပါမယ်ဒီမှာ rotate မှာ 90 degree ကိုကြည့်လိုက်ပါမယ်90 degree ကိုရေးလိုက်ပါမယ်ပြီးအမှန်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter copy လုပ်ရပါတယ်ပြီးရင် layer 2 layer လေးကို select ပြပါမယ် control T ကိုနှိပ်ပါမယ် rotate လိုက်ပါမယ်90 degree ပဲကိုကြည့်လိုက်ပါမယ်90 degree ပြီးရင်အမှန်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter copy လုပ်ရပါတယ်layer 3မှာလည်း rotate လိုက်ပါမယ် control T ပြီးရင်ဒီမှာ rotate တဲ့နေရာလေးမှာ90 degree ထည့်လိုက်ပါမယ်ပြီးရင် enter ခေါက်လိုက်ပါမယ် layer 4 layer လေးကို select ပြပါမယ် rotate လိုက်ပါမယ် control T ကိုနှိပ်ပါမယ်ပြီးရင် rotate တဲ့နေရာလေးမှာ90 degree ထည့်လိုက်ပါမယ်ပြီးရင် enter ခေါက်လိုက်ပါမယ်ပြီးရင်ဒီမှာ color ထည့်ပါမယ် layer 1 layer လေးမှာ click ရနေပါမယ်အကြည့်ထားပါမယ်ဒီမှာ bleeding option နေပါမယ်ပြီးရင် gradient overlay မှာအမြင်ရှိလိုက်ပါမယ် color ရွေးလိုက်ပါမယ်မှာ gradient မှာ color ဘာလေးကို click ချနေပါမယ်ပြီးရင်ဒီမှာ color stock ကို click ချနေပါမယ် color မှာထည့်တဲ့ color ကိုရွေးထည့်ပေးရပါတယ်မှာအပြာရွေးလိုက်ပါမယ် okay ရွေးလိုက်ပါမယ်ပြီးရင်ဒီမှာလည်း color ရွေးလိုက်ပါမယ်ဒီလိုရွေးလိုက်ပါမယ် okay ရွေးလိုက်ပါမယ်ဒီမှာလည်း okay ရွေးလိုက်ပါမယ်ဒီမှာတော့ style မှာတော့ linear ရွေးထည့်ပါမယ်scale မှာတော့50ထည့်လိုက်ပါမယ်50ပြီးရင်ဒီမှာ reverse မှာတော့ image ဖြုတ်တော့ပါမယ်ဒီမှာ opacity မှာတော့100ထည့်ပါမယ်မှာ blend mode မှာတော့ normal ကိုရွေးပါမယ်ပြီးရင် okay ရွေးလိုက်ပါမယ်ပြီးရင် layer 1 layer လေးမှာအကြည့်ထားပါမယ်ကလေးထားဒီနားမှာ copy layer stand ကို click ချနေပါမယ်ပြီးရင် layer 2 layer မှာပေးချပါမယ် layer 2 layer လေးမှာ click ချနေပါမယ်အကြည့်ထားပါမယ်ပြီးရင်ဒီမှာ paste layer stand ဆိုပြီးရှိပါတယ်ပေးချလိုက်ပါမယ်ဒါဆိုရင်ဒီမှာရွေးထည့်တဲ့ color ရတော့ပါပြီဒီမှာလည်း layer 3မှာလည်းပေးချလိုက်ပါမယ်အကြည့်ထားပါမယ်ပြီးရင်ဒီမှာ paste layer stand ကိုနှိပ်ပါမယ် layer 4 layer မှာလည်းဒီ color လေးထည့်လိုက်ပါမယ်အကြည့်ထား paste layer stand ကိုနှိပ်ပါမယ်ပြီးရင်ဒီ layer လေးခုကို keyboard မှာရှိတဲ့ shift key ကိုဖိပြီး select ပြလိုက်ပါမယ် control G နဲ့ group ပြလိုက်ပါမယ် control G ကိုနှိပ်ပါမယ်ပြီးရင် layer ပေါ်လိုက်ပါမယ် control J control T ကိုနှိပ်ပါမယ် rotate လိုက်ပါမယ်ဒီမှာ rotate မှာတော့45 degree လှည့်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter copy လုပ်ရပါတယ်ပြီးရင် layer 1 copy layer လေးကိုဒီမှာ group ဒီမှာ group 1 copy ဆိုပြီးရှိပါတယ် group 1 copy မှာဒီမြလေးကို click ချနေပါမယ်ပြီးရင်ဒီမှာ color ပြုလုပ်ပါမယ်မှာ layer 1 layer မှာ gradient overlay ကို click နဲ့ချနေပါမယ်ပြီးဒီမှာ color ရွေးလိုက်ပါမယ်ဒီမှာ gradient မှာ color ရွေးလိုက်ပါမယ် color stock ကို click ချနေပါမယ်ပြီးရင်ဒီမှာ color ရွေးပါမယ်โอเคနေပါမယ်ညမှာလည်း color ရွေးလိုက်ပါမယ် click ချနေပါမယ်ပြီးရင် color ကိုနှိပ်ပါမယ်โอเคနေပါမယ်ဒီမှာလည်း โอเคညှက်လိုက်ပါမယ်ဒီမှာအရော်နည်းနည်းပြောလိုက်ပါမယ်ဒီ color ကို click ချနေ color stock ကို click ချနေပါမယ်ပြီးရင် color ကိုနှိပ်ပါမယ်ဒီမှာဒီရောင်လေးပဲရွေးလိုက်ပါမယ် okay နှိပ်ပါမယ် okay နှိပ်လိုက်ပါမယ်ဒီမှာလည်း skin မှာတော့50ထားပါမယ်ပြီးရင် reverse မှာ image ဖြုတ်တော့ပါမယ် style မှာတော့ linear ရွေးပါမယ် opacity မှာ100ထားပါမယ် angle မှာတော့90 degree ထားပါမယ် okay နှိပ်ပါမယ်
ဒီမှာဒီကလာကိုပဲဒီလိုမျိုး copy ကူးလိုက်ပါမယ်အဲ့ဒီထားပါမယ်အဲ့ဒီထား copy layer 7နဲ့ပါမယ်ပြီးရင် layer 2မှာပြချပါမယ်အဲ့ဒီထားပါမယ်ဒီမှာပေး layer 7နဲ့ပါမယ်ပြီးရင် layer 3မှာ click ချနေပါမယ်အဲ့ဒီထားပါမယ်ပြချလိုက်ပါမယ် paste layer 7နဲ့ပါမယ် layer 4မှာလည်းပြချလိုက်ပါမယ်အဲ့ဒီထားပါမယ်ပေး layer 7နဲ့ပါမယ်ပြီးဒီမြလေးကို click ချက်ပြန်ချလိုက်ပါမယ်ဒီပုံစံထလိုက်ပါမယ်ပြီးနောက်မှာဒီ layer 1 copy နဲ့ layer sorry go 1 copy နဲ့ go 1ကို select ပေးလိုက်ပါမယ် control ပြီး select ပေးလိုက်ပါမယ်ပြီး control G နဲ့ go ပေးလိုက်ပါမယ် control G ဒီမှာဒီကိုင်းလေးကိုဖြောက်ချင်တယ်ဆိုရင်တော့ view ထဲမှာရှိတဲ့ clear ကိုနှိပ်ပါမယ်ပြီးရင်မှာ list 2ယူပါမယ် keyword ကဆိုရင်တော့ u ကိုနှိပ်ပြရပါတယ်ဒီမှာတော့ paste ကိုယူပြထားပါမယ်ဇုံးကိုညနေရှိလိုက်ပါမယ်ပြီးရင်ညနေမှာ await တွေဆွဲလိုက်ပါမယ် keyword က alternate show ပြီးဆွဲလိုက်ပါမယ်ပြီးရင် control internet ဆက်ရှိပြလိုက်ပါမယ် control enter create a new layer နဲ့ layer တစ်ခုယူပါမယ်နောက်မှာ self foreground color မှာ color ရွေးလိုက်ပါမယ်နောက်မှာ color ကိုတော့အပြားပြရွေးလိုက်ပါမယ် okay နဲ့ပါမယ်ပြီးရင် outer backspin နဲ့ color ထည့်လိုက်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ်ပြီးရင် background layer လေးကို click ချနေပါမယ် create new fill adjustment layer ကို click ချနေပါမယ်ဒီမှာ gradient နဲ့ background color ပြုလိုက်ပါမယ် gradient ကိုနှိပ်ပါမယ်ပြီးဒီမှာ color ရွေးပါမယ် color stock ကို click ချနေပါမယ်ဒီမှာ color ရွေးပါမယ်โอเคနဲ့လိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ်โอเคချလိုက်ပါမယ်ပြီးဒီမှာ opacity မှာ100ချလိုက်ပါမယ် opacity stock ကို click ချနေပါမယ်ပြီးဒီမှာ opacity ဆိုတဲ့နေရာလေးမှာ100ရေးလိုက်ပါမယ်ဒီမှာ color မှာအရောင်နည်းနည်းပြို့လိုက်ပါမယ်ဒီ mix ကိုလေးပဲချလိုက်ပါမယ်โอเคနဲ့ပါမယ်ဒီမှာလည်း okay ညှလိုက်ပါမယ်ပြီးရင်ဒီမှာ style မှာတော့ဒီလေးကိုရွေးလိုက်ပါမယ် reverse မှာအမြင်ရှိပါမယ် skin မှာနည်းနည်းတင်လိုက်ပါမယ်တင်ထားပါမယ် okay နဲ့ပါမယ်မူတူယူပါမယ်ပြီးရင်ဒီနေရာတစ်ခုကို control ပြီး select ပြလိုက်ပါမယ်ပြီးရင် control G နဲ့ group လိုက်ပါမယ် control G မောက်ပြီးအပေါ်နေတင်လိုက်ပါမယ်ပြီးနောက်မှာ create new fill adjustment layer ကို click ချနေပါမယ်ဒီမှာ black တူယူပါမယ် keyword ကဆိုရင်တော့ B ကိုနှိပ်ပြရပါတယ်ပြီးရင် self foreground color မှာ color ကိုအနည်းအောင်ရွေးလိုက်ပါမယ် okay နှိပ်ပါမယ်ပေါ်လက်ဆက်အကြည့်အသစ်ကိုတော့ keyboard မှာရှိတဲ့ data console ကိုပဲနဲ့ပြုလုပ်ပြရပါတယ်ညနေမှာ click ချလိုက်ပါမယ်ပြီးရင် move တူယူပါမယ် keyword ကဆိုရင်တော့ B ကိုနှိပ်ပြရပါတယ် keyword က shift key ကိုဖိပြီးရှုံးလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါ keyword ကဆိုရင်တော့ enter ခေါက်ပြရပါတယ်ညမှာ opacity ရှော့လိုက်ပါမယ်ပြီးရင်ဒီ layer ကို good တီအောက်မှာထည့်လိုက်ပါမယ်မှန်တဲ့အပေါ်နေတင်လိုက်ပါမယ်ပြီးရင်ဒီမှာစာရေးပါမယ်ဒီမှာ title မှာကြည့်ထားပါမယ် agree ထား horizontal title ယူပါမယ် keyboard ကဆိုရင်တော့ T ကိုနှိပ်ပြရပါတယ်ဒီမှာစာလုံး font ပုံစံရေးပါမယ် font ပုံစံရေးတဲ့အမျိုးမျိုးရှိပါတယ်မိမိနဲ့တက်တဲ့ပုံစံကိုရွေးပြရပါတယ်ဒီပုံစံတွေရွေးလိုက်ပါမယ်ပြီးရင်စာလုံး font ဆက်ရေးပါမယ်စာလုံး font ဆက်မှာတော့ဒီမှာ30ထည့်လိုက်ပါမယ် font color ရွေးပါမယ်ဘောက်ကမှာတော့ limo ရွေးလိုက်ပါမယ် okay နှိပ်ပါမယ်ပြီးရင်ညနေမှာ custom တစ်ချက်ရှက်လိုက်ပါမယ်စာရေးပါမယ်
ပြီးရင်အမှတ်ရှိပြလိုက်ပါ keyboard ကဆိုရင်ဒါ enter ခောက်ပေးရပါတယ် move to ယူပါမယ်ပြီးရင်ဒီစာသားလေးမှာ stop ခဲ့ပါမယ် agree ထားပါမယ် agree ထား breathing operation နဲ့ပါမယ်ပြီးရင်ဒီမှာ stop မှာအမြင်ရှိလိုက်ပါမယ်ကလေးချင်လိုက်ပါမယ်ဒီမှာ stop မှာ color ကိုတော့နဲ့တက် color ရွေးထည့်ပေးရပါတယ်ဒီမှာအနေရောလေးပေးလိုက်ပါမယ် okay ကနေပါမယ် stop size ကိုတော့10ပဲထားပါမယ်ဒီမှာ opacity မှာတော့100ထားပါမယ်ပြီးရင် okay ကနေပါမယ်ဒီပုံလေးကသင်ထားရှိနေဆိုရင်တော့ file ထဲမှာရှိတဲ့ shift s keyboard ကဆိုရင်တော့ shift ရဲ့ counter ရဲ့ s ကိုနှိပ်ပေးရပါတယ်ပြီးရင် desktop မှာတင်လိုက်ပါမယ် desktop file ထဲမှာတော့နဲ့တက်တဲ့အမြင်ကိုရေးထည့်ပေးရပါတယ်ဒီမှာ dating place logo design ရေးလိုက်ပါမယ် logo design ဒီပုံကနောက်ထပ်ပြည့်ရှိနေဆိုရင်တော့အဲ့မှာ PSD ဖန်နဲ့သင်ပြဖြစ်ပါတယ်ညီမကတော့ပြင်တော့မှာဖြစ်တဲ့အတွက်အဲ့မှာ JPEG နဲ့ပဲတင်လိုက်ပါမယ် JPEG ပြီးရင် shift ကိုနှိပ်ပါမယ်မှာ JPEG operation မှာတော့ quality မှာစနစ်ဖြစ်နေရပါမယ် okay ကိုနှိပ်ပါမယ်အဲဒါဆိုတော့ဒီလိုမျိုး logo design ရေးတဲ့ပြောချက်နေမလို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျန်တဲ့တက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပေးပါအောင်နော်ကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်